ကျွန်တော်တို့ဒီအင်းလေးကန်ထင်းသေးအင်းလေးကန်ကတော့တကယ်တမ်းတော့ကျွန်တော်တို့ဒီမြန်မာနိုင်ငံရဲ့အရေးကြီးတဲ့သဘာဝထင်းသေးနေပြီဖြစ်ပါတယ်အဲ့တော့ဒီသဘာဝထင်းသေးအင်းလေးကန်ကိုကျွန်တော်တို့1985ခုနှစ်ကနေပြီးတော့မှစတင်ပြီးတော့မှသဘာဝထင်းသေးနေပြီဖြစ်စတင်ပြီးတော့ကျွန်တော်တည်ထောင်ခဲ့ပါတယ်အဲ့ဒီနောက်ပိုင်းမှာကျွန်တော်ထပ်ပြီးတော့မှဒီ2003ခုနှစ်မှာတော့ကျွန်တော်တို့ကအာဆီယံအဆင့်ပေါ့နော်အာဆီယံအမွေအနှစ်ဥယျာဉ်ဖြစ်ဆက်လက်ပြီးတော့တည်ထောင်ပြီးတော့ထင်းသေးခဲ့ပါတယ်အဲ့ဒီလိုနဲ့ပဲကျွန်တော်ဒီအင်းလေးကန်မှာကျွန်တော်တို့ကဒီသူ့ရဲ့ဒေသအနေထားအရကျွန်တော်တို့ကဒီကျွန်တော်တို့လူတွေရောဒေါ်ရန်နေဆောင်တဘာဝတရားတွေရောပေါ့နော်ရေရှည်အသုံးပြုနိုင်ဖို့ရေရှည်တည်မြဲနိုင်ဖို့အတွက်ကျွန်တော်တို့ကဒီဟာကို2015ခုနှစ်မှာတော့ UNESCO ရဲ့ကျွန်တော်တို့လူသားနဲ့ဇီဝဝန်းနယ်မြေအစီအစဉ်မှာအင်းလေးကန်ဇီဝဝန်းနယ်မြေဖြစ်တည်ထောင်နိုင်ခဲ့ပါတယ်အဲ့နောက်တစ်ခုကတော့ကျွန်တော်တို့ကဒီအခုပြီးခဲ့တဲ့နှစ်ကပဲကျွန်တော်တို့က2010ခုနှစ်မှာပဲကျွန်တော်တို့ကဒီအင်းလေးကန်ကိုနိုင်ငံတကာထိန်းသိမ်းရေးနယ်မြေဖြစ်ရရှိနိုင်ရေးအတွက်အင်းလေးကန် Ramsar site ပေါ့နော်အင်းလေးကန်ရေကူးဒေသထိန်းသိမ်းရေးနယ်မြေဖြစ်ကျွန်တော်တည်ထောင်ထားတဲ့ပေါ့နော်တကယ်အရေးကြီးတဲ့ပြည်ပဆိုင်ရာအရေးကြီးတဲ့ထိန်းသိမ်းရေးနယ်မြေတစ်ခုဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တင်ပြလိုပါတယ်ဟုတ်ကဲ့အဲ့ဒါကျွန်တော်တို့ဒီအင်းလေးကန်ဒေသမှာတွေ့ရတယ်ကျွန်တော်ဒီဇီဝမျိုးစုံမျိုးကွဲနဲ့ပတ်သက်ပြီးတော့ဆရာကျွန်တော်ဘုရားရအောင်ရှင်းပြပေးပါဒီကတော့ကျွန်တော်တို့ဒီအင်းလေးကန်ရေကူးဒေသပေါ့နော်ကျွန်တော်တို့ဒီကတော့ဒီအင်းလေးကန်ကတော့ရေကျူကန်ကြီးတစ်ခုဖြစ်ပါတယ်အဲ့ဒီမှာဆိုရင်အထူးသဖြင့်တော့ရေဆိုတာနဲ့ပြန်နေကျွန်တော်တို့ကဗာလေးပြင်မယ်ဆိုရေတယံဇာတပေါ့နော်၅မျိုးစိတ်တွေများစွာရှိပါတယ်မြန်မာနိုင်ငံမှာတွေ့နိုင်တဲ့၅မျိုးစိတ်မျိုးတွေကျွန်တော်တို့တွေ့ရှိရပါတယ်အဲ့ဒါအပြင်ကိုကျွန်တော်တို့ကနေပြီးတော့ရေဝတ်ဒေသမှာဖြစ်နေတဲ့အတွက်အပြည်ပြည်ဆိုင်ရာပေါ့နော်ဒီစောင်းခုံငက်တွေရဲ့အဓိကပြန်တန်းရန်လမ်းကြောင်းမှာကြာနေတဲ့အတွက်အပြည်ပြည်ဆိုင်ရာစောင်းခုံငက်တွေနဲ့ပတ်သက်တဲ့ပေါ့နော်မျိုးစိတ်တွေလည်းများပါတယ်နောက်ပြီးတော့မှဒီကျွန်တော်နေရင်းဒေသမျိုးစိတ်တွေလည်းများပါတယ်နောက်ပြီးတော့အပင်နဲ့ပတ်သက်မယ်ဆိုရင်လည်းတစ်ခွစသဖြင့်ပေါ့ဒီလိုအပင်မျိုးစိတ်တွေလည်းများပါတယ်အဲဒါကြောင့်မို့ကျွန်တော်တို့ကအပင်ရောအကောင်ရောပေါ့နော်ဒီမှာဟောကျွန်တော်တို့ကဇီဝမျိုးစုံမျိုးကွဲကျွယ်ဝတဲ့တဘာဝထင်းသေးနေမီဒေတာဖြစ်တယ်ဆိုတဲ့အကြောင်းကျွန်တော်တင်ပြလိုပါတယ်ဟုတ်ကဲ့အဲ့တော့ဆရာတို့ဒီအလေးကန်ပြီးမဲ့တော့ဒီမှာလည်းကျွန်တော်တို့ဒီမှာရှိနေတဲ့ဇီဝမျိုးစုံမျိုးကွဲတွေကိုထိန်းသိမ်းဆောင်ရှောက်ဖို့အတွက်လှုပ်ဆောင်နေတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့လည်းအကြမ်းရှင်းပါပေးလို့အဓိကကတော့ကျွန်တော်တို့ကဒီထိန်းသိမ်းလုပ်ငန်းကတော့ကျွန်တော်တို့ဌာနရဲ့အဓိကပေါ့နော်ဇီဝမျိုးစုံမျိုးကွဲထိန်းသိမ်းတဲ့လုပ်ငန်းကတော့အဓိကပါပဲအထူးသဖြင့်တော့ရေဖို့ဒေတာဂေယစနစ်ထိန်းသိမ်းရေးနဲ့ပေါ့နော်ကျွန်တော်ဇီဝမျိုးစုံမျိုးကွဲထိန်းသိမ်းရေးပါအဲ့တော့ကျွန်တော်တို့ဒီမှာဌာနအနေနဲ့ကတော့ကျွန်တော်တို့ကနေဒီမှာပေါ့နော်ဒီသက်ဆိုင်ရာဌာနတွေနဲ့ပေါင်းပြီးတော့ထိန်းသိမ်းရေးလုပ်ငန်းတွေကိုလုပ်ပါတယ်အထူးသဖြင့်တော့ဌာနအနေနဲ့ကတော့ကျွန်တော်တို့ဒီကင်းတဲ့ထိန်းသိမ်းရေးနဲ့လုပ်ငန်းတွေကျွန်တော်တို့လုပ်တယ်ပညာပေးလုပ်ငန်းတွေလုပ်တယ်သုတေသနလုပ်ငန်းတွေလုပ်တယ်နောက်ပြီးတော့တဘာဝအခြေခံခီးသွွားလုပ်ငန်းမြင့်တင်တဲ့လုပ်ငန်းတွေကိုလုပ်တယ်အဲ့တော့အဲ့ဒီလုပ်ငန်းတွေကတော့အဓိကလုပ်ငန်းအနေနဲ့ကျွန်တော်တို့ဆောင်ရွက်ပါတယ်အဲ့တော့အဲ့ဒီအချိန်မှာမှကျွန်တော်တို့ကတော့ဒီဇီဝမျိုးစုံမျိုးကွဲထိန်းသိမ်းရေးလုပ်ငန်းတွေဆိုရင်တော့ဥပမာဆိုရင်အင်းလေးကန်ဟာဆိုရင်တော့ဒါကျွန်တော်တို့အင်းလေးကန်မှာဆိုရင်ရေလုံသားတွေအများစွာနေထိုင်ပါတယ်အဲ့တော့ဒီရေလုံသားတွေရဲ့ပေါ့နော်ဘဝရပ်တည်မှုအတွက်ကိုပုံမှုပြီးတော့မှကောင်းမွန်လာအောင်ရေရှည်တည်တံ့လာအောင်ကျွန်တော်တို့ကဒီရေတယံဇာတထိန်းသိမ်းတဲ့လုပ်ငန်းတွေကိုတော့အထူးဆောင်ရွက်ပါတယ်အထူးသဖြင့်ကျွန်တော်တို့ကဒီဥပမာဆိုရင်အခုရင်ဆိုင်ကြုံတွေ့နေရတဲ့ very short time ငါးဖားတဲ့စနစ်တွေဆိုရင်ကျွန်တော်တို့အခုလိုပဲဒီကျွန်တော်တို့သက်ဆိုင်ရာဌာနတွေဖြစ်တဲ့ဒီအပြည်ပြည်ဆိုင်ရာ UNDP အဖွဲ့တို့နောက်က UNESCO အဖွဲ့တို့အာဆီယံပေါ့နော်ဒီအမွေအနှစ်AHB အဖွဲ့တို့စသဖြင့်ပေါ့နော်ဒီအဖွဲ့တွေနဲ့ကျွန်တော်တို့ကနေပြီးတော့မှထိန်းသိမ်းတဲ့လုပ်ငန်းတွေကိုဆောင်ရွက်နေပါတယ်ဟုတ်ကဲ့ပါကျွန်တော်တို့အနေနဲ့အခုလိုမျိုးထိန်းသိမ်းလုပ်ငန်းတွေဆောင်ရွက်နေတဲ့အချိန်မှာဒီကြုံတွေ့နေတဲ့အခက်အခဲတွေရှိနေကျွန်တော်တို့ကြုံတွေ့နေတဲ့အခက်အခဲတွေကတော့များပါတယ်ဗျများတယ်ဆိုတော့ဘာလို့ဆိုတော့ကျွန်တော်တို့ဒီဒေသမှာကကျွန်တော်တို့ကလူဦးရေတအားထူထပ်လာတယ်နောက်ပြီးတော့နောက်တစ်ခုကဘာလဲဆိုခီးသွွားလုပ်ငန်းအတွက်လည်းကျွန်တော်တို့ကအသက်သွေးကြောဖြစ်တယ်လို့ကျွန်တော်မြန်မာနိုင်ငံအတွက်လျှက်စစ်တက်ပေါ့နော်ထုတ်ရတဲ့လော်ဘီတာရေရလျှက်စစ်ရဲ့အဓိကအသက်သွေးကြောလည်းဖြစ်တာပေါ့နော်ဖြစ်တဲ့အားလျော်စွာပဲကျွန်တော်ဒီပေါ်မှာမိခိုမှုတွေလည်းများပါတယ်များတဲ့အခါခီးသွွားလုပ်ငန်းဆိုရင်လည်းဒီပေါ်မှာများလာတယ်ခီးသွွားလုပ်ငန်းလုပ်တဲ့လုပ်ငန်းတွေသူတို့ရဲ့လှုပ်ဆောင်မှုတွေများလာတယ်နောက်ပြီးတော့မှရေလုံသားတွေဆိုရင်လည်းဒါဘာပဲဖြစ်ဖြစ်ဒီထဲပေါ်မှာမိခိုပြီးတော့မနေသလိုဒီဒေသမှာရှိတဲ့ပေါ့နော်ခန်းချင်းလုပ်ငန်းဆိုရင်လည်းဒီသူတို့ရဲ့အဓိကအသက်မူအကြောင်းဖြစ်နေတဲ့အတွက်ကျွန်တော်တို့ကဒါတွေကိုကျွန်တော်တို့ကပို့ပြီးတော့ပေါ့နော်ဒီအင်းလေးကန်ပေါ်မှာထိရောက်မှုကိုရောချနိုင်ဖို့အတွက်ကိုကျွန်တော်တို့ဆောင်ရွက်နေတယ်ဤသို့ဘလို့ပဲပေါ့နော်သက်ဆိုင်ရာအဖွဲ့တွေနဲ့ဆောင်ရွက်နေနေကျွန်တော်တို့ကဒီလိုလူဟိုပေါ့နော်လူကြီးတိုးပွားလာတဲ့လုပ်ငန်းတွေစီမံကိန်းလုပ်ငန်းတိုးပွားလာတဲ့လုပ်ငန်းတွေကြောင့်ကျွန်တော်တို့ကအင်းလေးကန်ကြီးမှာရေလူညဉ့်ညမ်းမှုတွေကျွန်တော်တို့ရင်ဆိုင်ကြုံတွေ့နေရတယ်နောက်တစ်ခုကကျွန်တော်တို့ကကံပတ်လက်မှာရှိတဲ့ရေဝေတော်ကြီးတွေကျွန်တော်တို့ထိခိုက်ပြည့်စုံမှုတွေများလာတယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီကန်ထဲမှာရှိတဲ့ရေတယံဇာတပေါ့နော်မျိုးစိတ်တွေကြာဆင်းလာတယ်ပေါ့နော်နောက်တစ်ခုကမြေသုံးချမှုတွေပေါ့နော်အထူးသဖြင့်တော့ဒီတဘာဝနေမြေအတွင်းမှာမြေသုံးချမှုတွေများလာတဲ့ကောင်တဘာဝနေမြေတွေကျင်းမြောင်းပြီးတော့ကျွန်တော်တို့ရဲ့ဒီမိခိုတော်တွေပေါ့နော်ကျွန်တော်တော်တိတ်ဆိုင်မိခိုတော်တွေလုပ်ငန်းတွေအဲ့ဒါတွေကိုလည်း
ကျွန်တော်တို့ထိခိုက်ပျက်စီးစေနိုင်တဲ့အနေအထားတွေကြုံတွေ့ရပါတယ်ဒါကြောင့်မို့ကျွန်တော်တို့ကတော့လက်ရှိမှာဆိုရင်တော့ကျွန်တော်တို့ကဘာတွေလုပ်နေလဲဆိုရင်ကျွန်တော်တို့ဒီဟာတွေနဲ့ပတ်သက်ပြီးတော့မှရေရှည်ပေါ့နော်ဒီတော်ရန်ဒေသများရဲ့ပေါ်နေရင်းဒေသများနေရင်းဒေသများတော့ပြန်လဲဟိုပါပေါ့နော်ပြန်လဲတည်ထောင်ခြင်းပေါ့နော်ကျွန်တော်တို့အဲ့ဒီလုပ်ငန်းတွေကိုကျွန်တော်တို့လုပ်တယ်လို့ကျွန်တော်တို့ဥယျာဉ်စီမံခန့်ခွဲမှုပေါ့ plan management အစီအစဉ်တွေကိုလည်းကျွန်တော်တို့ကဒီ Norwegian Government Environmental Agency နဲ့ပေါင်းစပ်ပြီးတော့မှကျွန်တော်တို့ဆောင်ရွက်လျက်ရှိပါတယ်ဒါကိုလည်းဒီနေ့အခုလက်ရှိဆောင်ရွက်လျက်ရှိပါတယ်ဟုတ်ကဲ့ ဆရာနဲ့တခြားဟိုထပ်မံဖြည့်ဆွတ်ချင်တဲ့အကြောင်းအရာရှိတယ် အဓိကကျွန်တော်ဖြည့်ဆွဲချင်တာကတော့ကျွန်တော်တို့ကဒီ area ကြီးอ่ะပေါ့နော်ကျွန်တော်တို့အခုကျွန်တော်တင်ပြခဲ့သလိုပဲမြန်မာနိုင်ငံအဆင့်ဆိုရင်တော့မြို့သားအဆင့်ဆိုရင်တော့ကျွန်တော်တို့ကတဘာဝနယ်မြေဖြစ်တယ်နောက်ပြီးတော့မှအာဆီယံအဆင့်ဆိုရင်လည်းအာဆီယံအမွေအနှစ်ဥယျာဉ်ဖြစ်တယ်ပေါ့နောက်ပြီးတော့မှတကမ္ဘာလုံးဆိုင်ရာအဆင့်ဆိုရင်လည်းကျွန်တော်တို့က UNESCO ဆိုရင်လည်းကျွန်တော်တို့လူသားနဲ့ဇီဝဝန်းနယ်မြေ area ကြီးဖြစ်တယ်လို့ကျွန်တော်တကမ္ဘာလုံးဆိုင်ရာအရေးကြီးတဲ့ရေဘူးဒေသကြီးလည်းဖြစ်တယ်ပေါ့ဖြစ်တဲ့အခါကျတော့ဒါကိုကျွန်တော်တို့ဒေသမှာရှိနေတဲ့နိုင်ငံအနေအထားအခြေအနေရရောကျွန်တော်ဒေသအခြေအနေရရောကျွန်တော်လုပ်တဲ့နေရာမှာကျွန်တော်တို့ရည်ပဲလှုပ်ဆောင်နေရင်တော့ကျွန်တော်တို့ကအောင်မြင်မှုဟာနည်းနိုင်ပါတယ်အဲ့ဒါကြောင့်မို့အောင်မြင်မှုကနည်းနိုင်တယ်လို့နှေးလဲနှေးနိုင်ပါတယ်အဲ့ဒါကြောင့်မို့ကျွန်တော်တို့ကဒီလုပ်ငန်းတွေကိုကျွန်တော်တို့အားလုံးရဲ့တာဝန်တစ်ခုအနေနဲ့ဟိုနော်ဒါကိုလည်းထည့်သွင်းစဉ်းစားပြီးတော့မှနိုင်ငံတကာမှာရှိတဲ့အဖွဲ့အစည်းတွေအားလုံးကနေပြီးတော့မှအင်ဒီကန်ရရှိတည်တံ့ခိုင်မြဲရေးပေါ့နော်တဘာဝအခြေအနေများကောင်းမွန်ရေးကိုပူးပေါင်းပါဝင်ဆောင်ရွက်ပေးကြဖို့ကျွန်တော်အနေနဲ့တိုက်တွန်းပြောကြားလိုပါတယ်ဟုတ်ကျေးဇူးတင်ပါတယ်